န္တလေးမြစည်းနားယထာလမ်းပိုင်းမှာလေအိတ်ယထာစတင်ပြည့်ဆွဲသွားမယ်ဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်။မန္တလေးမြစည်းနားယထာလမ်းပိုင်းမှာဆိုရင်ပထမဆုံးအကြိမ်ဖြစ်အစစ်မြစ်လေအိတ်မီယထာကိုအခုဒီဇင်ဘာလအတွင်းမှာစတင်ပြည့်ဆွဲသွားမှာဖြစ်တယ်လို့မြမမီယထာသွားလာရေးဌာနတိုင်းအမှတ်3မန္တလေးကတာဝန်ရှိသူထံကနေသိရှိခဲ့ရတာပါ။အခုပြေဆွဲသွားမဲ့လေအိတ်မီယထာကိုတော့မြင့်ငယ်လူစည်းယထာတိဆောက်ပြုပြင်ရေးစက်ရုံကနေထုတ်လုပ်ထားတာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါရှင့်ဟုတ်ပါတယ်အခုပြေဆွဲပေးသွားမဲ့လေအိတ်မီယထာမှာဆိုရင်တော့ရိုးရိုးတန်း၈တွဲအထက်တန်း၂တွဲပါဝင်မှာဖြစ်ပြီးလက်မှတ်ခဈေးနှုန်းတွေအနေနဲ့ကလည်းရိုးရိုးတန်းကိုတော့၁000ကျပ်အထက်တန်းကိုတော့2000ကျပ်အနေနဲ့အကြမ်းဖျင်းသတ်မှတ်ထားတယ်လို့သိရပါတယ်မန္တလေးမြစ်ကြီးနားခီးစဉ်တခြားမှာဆိုရင်တော့ရွှေဘုံ၊ကော်လေ၊နဘာ၊မိုးညင်း၊မိုးကောင်းအစရှိတဲ့ဘူတာ၅ခုမှာပဲရှန်းနာသွားမှာလည်းဖြစ်ပါတယ်။မန္တလေးမြစ်ကြီးနားလေအိတ်ယထာခီးစဉ်ကိုနေ့စဉ်ပြေးဆွဲပေးသွားမှာဖြစ်ပြီးတော့မန္တလေးဘူတာကနေစတင်ထွက်ခွာချိန်ကိုတော့နေ့လယ်တနာရီကိုသတ်မှတ်ထားတယ်လို့မြမမီယထာသွားလာရေးဌာနအတိုင်းအမှတ်3မန္တလေးကတာဝန်ရှိသူကနေပြောကြားထားတာပါ။ဒါတွေနဲ့ပတ်သက်ပြီးတော့လေမြမမီယထာတိုင်းမှတ်သုံးမန္တလေးသွားလာရေးဌာနကလက်ထောက်အထွေထွေမန်နေဂျာရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်။ဒီလေအေယထာကတော့ဒီမြန်မာနိုင်ငံအနေနဲ့ကတော့ကျွန်တော်တို့ရန်ကုန်မန္တလေးမှာလည်းပဲကျွန်တော်တို့ပြည်နေတာရှိပါတယ်။နောက်ပြီးတော့မှရန်ကုန်ပြည်ဘက်လည်းကျွန်တော်တို့ပြည်နေတာရှိပါတယ်နော်။ဒီတော့ကျွန်တော်အခုမြစ်ကြီးနားလမ်းပိုင်းကတော့ဒါလေယထာအနေနဲ့ဒါပထမဆုံးစတင်ပြီးတော့မှပြည်တဲ့အနေအထားပဲဖြစ်ပါတယ်ဗျ။ဟုတ်တော်တော်လေးအဆင်ပြေပါတယ်။ကျွန်တော်တို့ရန်ကုန်မန္တလေးပြေးနေတဲ့အခုဖိုက်ရက်စစ်တောင်းဆိုလို့ရှိရင်လည်းခီးတဲ့အများစုကျန်နေတတ်ကြပါဘူး။တော့နည်းနည်းပါလေအိတ်ဖြစ်တဲ့အတွက်ကျွန်တော်တို့နဲ့အလူးဆောင်လေးနည်းနည်းခံတာပေါ့နော်။အဲတော့ကျွန်တော်တောင်းတောင်းကိုရတာစီးသွားလို့ရှိရင်တရားတွေမသိတာဘူးပေါ့နော်။အဲခီးတဲ့အများကြီးဟောပေါ့နော်။တက်ဆောင်တက်တာရှိပါတယ်။မန္တလေးမြစ်ကြီးနားယထာလမ်းပိုင်းမှာဆိုရင်မြမမီယထာကအမြန်ယထာ၃ဆင်၊ပေါကလိကကပြေးဆွဲနေတဲ့အမြန်ယထာ၃ဆင်၊စုစုပေါင်း၄ဆင်နဲ့နေ့စဉ်ပြေးဆွဲပေးနေရဆိုပြီးတော့လည်းသိရှိရတာပါ။လက်ရှိမှာလေအိတ်ယထာတွေကိုဆိုရင်တော့ဒါပြေးဆွဲပေးမှုတွေအနေနဲ့ရန်ကုန်မန္တလေး၊ရန်ကုန်ပြည်ခရီးစဉ်တွေကိုပြေးဆွဲပေးနေတာဖြစ်ပြီးမန္တလေးမြစ်ကြီးနားခရီးစဉ်ကိုထပ်မံတိုးချဲ့ပြေးဆွဲတာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါ။အခုပြေးဆွဲပေးမဲ့လေအိတ်ယထာဟာယထာခုံနာတွေ၊ယထာရင်းခါတာတွေပေါ့နော်။ဒီလိုမျိုးရင်းခါခြင်းစတာတွေကိုမဖြစ်တော့ဘဲနဲ့ခရီးသည်တွေအနေနဲ့တက်တောင့်တက်တာနဲ့အဆင်ပြေပြေစီးနေနိုင်မှာဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါရှင့်။ဒါနဲ့ပတ်သက်ပြီးတော့လည်းဥစံတာအောင်ရဲ့ထပ်မံပြီးတော့ပြောကြားထားမှုတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။အခုလေယထာကကျွန်တော်တို့ကယထာအစားထိုးလိုက်တာမဟုတ်ပါဘူးမဟုတ်ဘူးကျွန်တော်တို့ကဟိုရခင်ကရှိခဲ့တဲ့လေးစင်းကလည်းပုံမှန်တိုင်းပဲကျွန်တော်တို့ပြီးနေမှာဖြစ်ပါတယ်ပြီးနေမှာဖြစ်တယ်နောက်ဒီကောင်ကတော့ကျွန်တော်တို့ကလေယထာအနေနဲ့နော်ကျွန်တော်တို့ MM 1 MM 2ဆိုပြီးတော့ပေါ့နော် MM ဆိုပြီးတော့မှဒီ MM ဆိုတာမန်လီမီဂျီနာပေါ့နော်အဲ့ဒီနာမည်နဲ့နောက်တစ်ယထာဒီဇိုင်းရာပေါ့နော်အစင်းထက်ထက်လိုက်တာဖြစ်ပါတယ်မန္တလေးဘူရာကြီးမှာဆိုရင်တော့နေ့စဉ်ယထာအဝင်ထွက်ကတော့18စင်းခန့်နဲ့ခရီးစဉ်တွေကိုပြေးဆွဲပေးနေတာဖြစ်ပြီးတော့ခရီးသည်အဝင်ထွက်6000ဝန်းကျင်အထိရှိတာဖြစ်တယ်လို့သိရပါတယ်ရှင်